ါရှင်တနင်္သာရီသတင်းအစီအစဉ်ကနေကြိုဆိုလိုက်ပါတယ်ဒီအစီအစဉ်ကို Dual Watch ဝိုင်းတော်သားတွေကစူးစီးတင်ဆက်ထားတာပါဒီနေ့တင်ဆက်ပေးမယ့်သတင်းတွေကတော့လောင်းလုံးမြို့နယ်ညောပြင်ရွာနဲ့အောက်ကြောက်ဝော့ရွာကနေအိမ်တွေကိုစစ်ကောင်စီတပ်ကမီးရှို့ဖျက်ဆီးခဲ့တဲ့အကြောင်းစစ်ကောင်စီတပ်ကဖမ်းသွားတဲ့မင်းထိန်ရွာသားတွေပြန်မလွတ်သေးတဲ့အကြောင်းရေပြူမြို့နယ်မူဒူးရွာကမိုက်တဲတာဝါတိုင်းမီးရှို့ပြီးဖြိုလဲခံရတဲ့အခြေအနေတိုက်ပွဲတွေကြောင့်မြို့ပေါ်ရွှေပြောင်းသူများလာပြီးဒွေမြို့ပေါ်မှာအိမ်ခန်းငှားရခက်ခဲလာတဲ့အကြောင်းထိုင်းလွတ်တော်ဖျက်သိမ်းလိုက်တဲ့အချိန်နေမြန်မာလူသား၃ဦးအသက်ခံရတဲ့ဖြစ်စဉ်မှာတန်တရာရှိသူ၅ဦးကိုဖမ်းဆီးထားတဲ့အကြောင်းထိုင်းရောက်မြန်မာမျိုးသမီးတဦးအိမ်သာထဲကလေးမွေးသွားတဲ့အကြောင်းစတဲ့သတင်းတွေအပြင်တဟုန်ထိုးတက်နေတဲ့ရွှေဈေးဟာဒီနေ့မှလည်းထပ်တက်လာတဲ့အကြောင်းတွေနားဆင်ရမှာပါလောင်းလုံးမြို့နယ်ညောပြင်ရွာနဲ့အောက်ကြောက်ဝော့ရွာမှာရှိတဲ့နေအိမ်တွေကိုစစ်ကောင်စီတပ်ကမီးရှို့ခဲ့ပါတယ်။ရေလန်းကနေရောက်လာတဲ့စစ်ကောင်စီတပ်ကလောင်းလုံးမြို့နယ်ညောပြင်ကျေးရွာကနေအိမ်တွေကိုဒီနေ့နေ့လယ်ကမီးရှို့ခဲ့တာပါ။ရွာထဲကိုစစ်ကောင်စီတပ်တွေစဝင်လာချိန်မှာလည်းလက်နက်ကြီးနဲ့ပစ်ခတ်တာတွေရှိခဲ့ပြီးနေ့လယ်ပိုင်းမှာတော့မီးခိုးလုံးတွေထွက်နေတာမြင်ရတယ်လို့တိန့်ရှောင်နေရတဲ့ဒေသခံတွေကပြောပါတယ်။ဒါအပြင်ပင်လယ်ပြင်ကနေငါးဖမ်းပြီးပြန်လာတဲ့ဒေသခံအချို့လည်းဖမ်းခံထားရတယ်လို့ဆိုပါတယ်။စစ်ကောင်စီတပ်ဟာရေလန်းကနေအောက်ကြောက်ဝော့ရွာကိုလှေနဲ့ရောက်လာပြီးအဲ့ဒီကတဆင့်ညောပြင်ရွာထဲကိုစစ်ကြောင်းထိုးဝင်ရောက်လာတာပါညောပြင်ရွာနဲ့ကပ်နေတဲ့အောက်ကြောက်ဝော့ရွာမှာလည်းနေအိမ်တွေမီးရှို့ခံလိုက်ရပါတယ်ဒါအပြင်ရွာထဲကဆိုင်ကယ်နဲ့သုံးဘိန်းတွေကိုလည်းကားနဲ့တင်သွားတယ်လို့ဆိုပါတယ်စစ်ကောင်စီတပ်ကညောပြင်ရွာကိုမီးရှို့ပြီးမှအောက်ကြောက်ဝော့ရွာကိုလာရှို့ခဲ့တာလို့ဒေသခံတွေကပြောပါတယ်အောက်ကြောက်ဝော့ရွာနာကပင်လယ်ပြင်မှာလည်းစစ်တင်မော်တစ်စင်းရပ်ထားတယ်လို့ဆိုပါတယ်အဲ့ဒီစစ်တမောဟာဒီနေ့မနက်ကလေးကရောက်နေတာဖြစ်ပြီးစစ်သင်္ဘောပေါ်မှာပါလာတဲ့စစ်ကောင်စီတပ်သားတွေကညောပြင်ရွာနဲ့အောက်ကြောက်ဝော့ရွာကိုမီးရှို့ခဲ့တာလို့ဒေသခံတွေကပြောပါတယ်။ညောပြင်ရွာနဲ့ဆယ်မိုင်လောက်အကွာမှာရှိတဲ့တကြက်တော်ရွာမှာလည်းဒီနေ့မနက်ကစစ်ကြောင်းတစ်ကြောင်းဝင်လာပြီးဒေသခံတွေကိုစစ်ဆေးဖမ်းဆီးတာနဲ့လူမရှိတဲ့နေအိမ်တွေကိုရိုက်ဖြတ်တာတွေလုပ်နေတယ်လို့ဒေသခံတွေကပြောပါတယ်။စစ်ကောင်စီတပ်ကဖမ်းသွားတဲ့မင်းထိန်ရွာသားတွေပြန်မလွတ်သေးဘူးလို့ဒေသခံတွေကပြောပါတယ်။ပလောမြို့နယ်မင်းထိန်ရွာကနေဖမ်းဆီးခေါ်ဆောင်သွားတဲ့ဒေသခံတွေကိုစစ်ကောင်စီတပ်ကပြန်မလွှတ်သေးဘူးလို့ဆိုပါတယ်။မတ်လ19ရက်နေ့ကမင်းထိန်ရွာကိုစစ်ကောင်စီတပ်စစ်ကြောင်းဝင်ရောက်လာပြီးတဲ့နောက်အမျိုးသမီး6ဦးနဲ့အမျိုးသား4ဦးကိုဖမ်းဆီးသွားပြီးပလောမြို့နယ်ကိုခေါ်ဆောင်သွားတာလို့ဆိုပါတယ်။သူတို့ကိုဘာအကြောင်းရင်းကြောင့်ဖမ်းဆီးသွားတယ်ဆိုတာကိုတော့မသိရသေးဘူးလို့ဆိုပါတယ်။မင်းထိန်ရွာဟာပလောမြို့နားမှာရှိပြီးစစ်အာဏာသိမ်းကာလတခြားတိုက်ပွဲဖြစ်ပွားတာမရှိသလိုပြစ်ခတ်တပ်ဖြတ်မှုဖြစ်စဉ်တွေလည်းမရှိခဲ့ဘူးလို့ဆိုပါတယ်။လက်ရှိမှာတော့ဒေသခံအလုံးနီးပါးဟာရွာထဲမှာမနေရတော့ပဲတောတောင်တွေထဲထွက်ပြေးတိမ်းရှောင်နေကြရတယ်လို့ဆိုပါတယ်။ရေပြူမြို့နယ်မူဒူးရွာကမိုက်တဲတာဝါတိုင်းမီးရှို့ပြီးဖြိုလဲခံလိုက်ရပါတယ်။မတ်လ19ရက်နေ့နေ့လယ်ကရေပြူမြို့နယ်မူဒူးရွာမှာရှိတဲ့မိုက်တဲဖုံးဆက်သွေးရေးတာဝါတိုင်းကိုပြည်သူ့ကာကွယ်ရေးအဖွဲ့တစ်ခုကမီးရှို့ပြီးဖြိုလဲလိုက်ပါတယ်။တာဝါတိုင်းမှာရှိတဲ့ဘက်ထရီ၊ဆိုလာပြားနဲ့အခြားပစ္စည်းတွေကိုတော့သိမ်းဆည်းသွားတယ်လို့ဆိုပါတယ်။ဖြိုလဲခံရတဲ့မိုက်တဲတာဝါတိုင်းဟာရေနဲ့စိတ်ကနယ်မြေရဲစခန်းကနေ9မိုင်ကျော်အကွာအဝေးမှာရှိပြီးမူဒူးရွာလမ်းဘေးဥယျာဉ်ခြံတစ်ခုထဲစိုက်ထူထားတာပါဖေဖော်ဝါရီလ6ရက်ကလည်းရေနဲ့စိတ်ကနယ်မြေရဲစခန်းကိုပြည်သူ့ကာကွယ်ရေးပူးပေါင်းတပ်ဖွဲ့တစ်ခုကဝင်ရောက်တိုက်ခိုက်ခဲ့ပါတယ်ကျေးလက်နေပြည်သူတွေမြို့ပေါ်ရွှေပြောင်းတာများလာလို့ဒွေမြို့ပေါ်မှာအိမ်ခန်းငှားရခက်ခဲလာပါတယ်ပြိပခါနဲ့တိုက်ပွဲတွေကြောင့်ငွေကြေးတက်နိုင်တဲ့ကြေးလက်နေသူတွေမြို့ပေါ်ရွှေပြောင်းနေထိုင်တာများလာလို့ဒဝဲမြို့ပေါ်မှာအိမ်ခန်းရှာရခက်ခဲလာပါတယ်။အခုနှစ်ဖေဖော်ဝါရီလကမတ်လတဲ့အိမ်ခန်းငှားသူတွေတိတိတသားများလာတာပါ။ဒဝဲမြို့ပေါ်ပြောင်းရွှေ့နေထိုင်သူအများစုကစစ်ကောင်စီတပ်တွေမကြာခဏစစ်ကြောင်းထိုးနေတဲ့တရက်ချောင်းနဲ့လောင်းလုံးမြို့နယ်နေသူတွေဖြစ်ပြီးအများစုကမိသားစုလိုက်ပြောင်းရွှေ့နေထိုင်ကြတာလို့ဆိုပါတယ်။အိမ်ခန်းငှားရန်ခကတော့ဝန်ဆောင်မှုနေရာထိုင်ခင်းပေါ်မူတည်ပြီးတလကိုကြက်သိန်းဝင်းကျင်ကနေကြက်နှစ်သိန်းနီးပါးအထိပေါက်ဈေးရှိတာပါ။ဖေဖော်ဝါရီလနဲ့မတ်လမှာဒဝဲခရိုင်ထဲတိုက်ပွဲဖြစ်ပွားတာပိုများလာတာနဲ့အမျှနေအိမ်ဆွတ်ခွာပြီးစစ်ဘေးရှောင်သူတွေများပြားလာပါတယ်။ထိုင်းနိုင်ငံမှာမေလထဲကျင်းပဖို့ရည်ရထားတဲ့ရွေးကောက်ပွဲမတိုင်ခင်လွှတ်တော်ကိုဖျက်သိမ်းလိုက်ပါတယ်။လွှတ်တော်ဖျက်သိမ်းပြီးရက်60အတွင်းရွေးကောက်ပွဲကျင်းပရမှာဖြစ်လို့မကြခင်ရက်ပိုင်းအတွင်းရွေးကောက်ပွဲကျင်းပမယ့်ရက်ကိုကြေညာဖွယ်ရှိပါတယ်။အခုလုံမဲ့ရွေးကောက်ပွဲမှာလက်ရှိဝင်ကြီးချုပ်ပရာယွတ်ချန်အိုချာရဲ့ United Thai Nation Party နဲ့ဝင်ကြီးချုပ်ဟောင်းသက်စင်ရှင်နာဝတ်သမီးဖြစ်သူရဲ့ပွေထိုင်းပါတီတို့အကြိတ်နဲ့ရှင်ပြန်ရဖွယ်ရှိနေပါတယ်။ရွေးကောက်ပွဲအကျိုးစစ်တမ်းတွေရသက်စင်ရဲ့သမီးပွေထိုင်းပါတီကပရာယွတ်ပါတီထက်အသာရနေပါတယ်။
ထိုင်းဝကြီးချုပ်ဟောင်းတပ်ဆင်ရှင်နာဝဟာ2006ခုနှစ်ဆက်အာနာတင်ခံရရပြီးတဲ့နောက်နိုင်ငံပြန်ပမာနေထိုင်နေရတာပါ အယုဒယာမှာမြန်မာမျိုးသမီးတူအိမ်သာတဲ့ကလေးမွေးသွားခဲ့ပါတယ်။မတ်လ19ရက်နေ့ညကကိုဝင်ဆောင်မြန်မာမျိုးသမီးတူဘိုင်းနာလို့အိမ်သာသွားရကကလေးမွေးသွားတာလို့ထိုင်းသတင်းတွေကဆိုပါတယ်။အသက်29နှစ်အရွယ်ကိုဝင်ဆောင်ကမင်းကလေးတူကိုဖွားမြင်ခဲ့တာပါ။ကယ်ဆယ်ရေးဖွဲ့တွေသွားရကူညီချိန်မှာကလေးခန္ဓာကိုယ်ကအယောင်ပြောင်းနေပြီဖြစ်ပေမဲ့နှလုံးခုန်နေသေးလို့ရှေးဦးသူနာပြုစုနေတဲ့ကုသပေးခ
30ဖြစ်တယ်လို့ဆိုပါတယ်မြန်မာလုံသား၃ဦးအသက်ခံရမှုအတွက်တန်ညာရှိသူ၅ဦးကိုထိုင်းရဲတပ်ဖွဲ့ကဖမ်းဆီးခဲ့ပါတယ်ထိုင်းနိုင်ငံတောင်ပိုင်းစွန်ခရာခရိုင်အမှိုက်ပုံမှာမြန်မာလုံသား၃ဦးရဲ့ရုပ်အလောင်းတွေ့တာနဲ့ပတ်သက်ပြီးတန်တရားရှိတဲ့ထိုင်းနိုင်ငံသား၅ဦးကိုမတ်လ19ရက်နေ့ကဖမ်းဆီးခဲ့တယ်လို့ထိုင်းသတင်းတွေကဆိုပါတယ်။အဲ့ဒီအမှိုက်ပုံမှာမြန်မာလုံသားလို့ယူဆရတဲ့စေကျော်တပ်တဦးအပါအဝင်အလောင်း၃လောင်းကိုမတ်လ15ရက်နေ့ကတွေ့ရှိခဲ့တာပါ။အလောင်းတွေမှာတပ်ဖြတ်ခံထားရတဲ့ဒဏ်ရာတွေတွေ့ရပြီးအနီးအနားမှာလုံခြုံရေးတွေလည်းတွေ့ရလို့မလေးရှားသွားမဲ့မြန်မာလုံသားတွေဖြစ်နိုင်တယ်လို့ထိုင်းရဲတပ်ဖွဲ့ကကနဦးကောက်ချက်ချထားပါတယ်။CCTV မှတ်တမ်းတွေနဲ့မျက်မြင်သက်သေတွေရဲ့ပြောဆိုချက်တွေအရတန်ရရှိသူ၅ဦးကိုဖမ်းဆီးခဲ့တာလို့ဆိုပါတယ်။ဖမ်းမိသူတွေရဲ့ထွက်ဆိုချက်အရမြန်မာအလုံသမားတွေကိုအလုံပိတ်ကားတွေနဲ့ခေါ်ဆောင်လာချင်းမြန်မာအလုံသမားတွေအချင်းချင်းခတ်ရန်ဖြစ်တဲ့အတန်တွေကြားရလို့ကားတကားဖွင့်ပြီးကြည့်လိုက်ရ၃ဦးသေဆုံးနေတာကိုတွေ့ရတယ်လို့ထိုင်းသတင်းမှာဖော်ပြထားပါတယ်။အဲ့နောက်မှာတော့အလောင်းတွေကိုတော်ထဲပစ်ထားခဲ့ပြီးကြံသူတွေကိုမလေးရှားနယ်စပ်အထိစပ်ပိုးခဲ့တယ်လို့ဆိုပါတယ်။တချိန်ထိုးတက်လာတဲ့ရွှေစည်းဟာဒီနေ့မှလည်းတကြက်သားကိုကြက်သပေါင်းထပ်တက်လာပါတယ်။28သိန်းစွန်းစွန်းကနေတက်လာတဲ့ရွှေစည်းဟာ29သိန်းကျော်အထိတက်လာပြီးဒီနေ့တဝယ်ဈေးကွက်ပေါက်ဈေးအရခောက်ရွှေတကြက်သားကို29သိန်း4000ဈေးဖွင့်ထားပါတယ်။အမေရိကန်ဘတ်နှစ်ခုပြူလဲသွားပြီးတဲ့နောက်မှာကမ္ဘာရွှေစည်းလည်းတရရိပ်တက်နေတာပါ။ခုလိုနားဆင်ပြီးတဲ့အတွက်ကျေးဇူးအထူးတင်ရှိပါရစေ။မြန်မာနိုင်ငံသားများကပေးပေါင်းကနေအမြန်ဆုံးလွတ်မြောက်နိုင်ပါစေလို့ဒွေဝက်ဝိုင်းတော်သားများကဆုမွန်ကောင်းတောင်းလိုက်ပါရရှင်။